ပေါင်မြို့နယ်မြားလင်းချောင်းကျေးရွာမှာလက်နက်ကင်အဖွဲ့တဖွဲ့ကပြည်သူ့စစ်ခေါင်းဆောင်ကိုတနက်နေ့ချိန်ပြီး၎င်းတွင်မှာရှိတဲ့လက်နက်ခဲယမ်းတွေကိုယူဆောင်မှုဇူလိုင်9ရက်ညပိုင်းကဖြစ်ပွားခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။ဇူလိုင်9ရက်ည9နာရီဝန်းကျင်ခန့်ကမြားလင်းချောင်းကျေးရွာမှာနေတဲ့ပြည်သူ့စစ်ခေါင်းဆောင်ဖြစ်သူအသက်68နှစ်အရွယ်ဦးရွှေမြဆိုသူရဲ့နေအိမ်ကိုလက်နက်ကင်အဖွဲ့တဖွဲ့ကဖီဂိုအမျိုးအစားခဲယောင်နှက်ခမ်းတွဲရင်နဲ့ရောက်ရှိလာပြီးဦးရွှေမြကိုတနက်နေ့ချိန်ကနေအိမ်အိတ်ခန်းအတွင်ထားရှိတဲ့လက်နက်ခဲယမ်းတွေကိုယူဆောင်သွားကြတယ်လို့ဒေသခံတို့ကပြောပါရယ်လက်နက်ကင်တွေကဖီဂိုကားနဲ့ဒေဗရိန်တပြူချောင်းကျေးရွာဘက်ကနေမြားလေးချောင်းရွာတွေကိုဝင်လာကြတာအင်အား15ရောက်လောက်ရှိမယ်ပြီးတော့ဦးရွှေမြရဲ့အိမ်ထဲကိုဝင်သွားပြီးတော့လက်နက်တွေယူပြီးလာရလမ်းအတိုင်းပြန်ထွက်သွားကြတယ်လို့သိရတယ်လို့အဆိုပါဒေသခံကဆက်လက်ပြောပါရယ်ဖြစ်စဉ်အတွင်းပြည်သူ့စစ်ခေါင်းဆောင်ဦးရွှေမြရဲ့နေအိမ်ကနေစတင်းတနက်တလက် M22 တနက်တလက်ရိုင်ဖယ်တနက်၄လက်စုစုပေါင်းတနက်၆လက်နဲ့ခဲယမ်းတွေဦးရွှေမြရဲ့လက်ကင်ဖုန်းတွေကိုလက်နက်ကင်တွေကယူဆောင်သွားတယ်လို့သိရပါရယ်